ပုံမှန်66ဂါဂျင်းနဲ့မီဒီယာကိုတရားဆွဲတာကိုကန့်ကွက်တဲ့အနေနဲ့ရန်ကုန်တိုင်းစစ်ဌာနချုပ်အနီးမှာဒီပုံမှန်ဖျက်သိမ်းရေးလက်မှတ်ကောက်ယူသွားမှာဖြစ်ပြီးရရှိလာတဲ့သဘောထားတွေကိုသက်ဆိုင်ရာဌာနတွေကိုပေးပို့သွားမှာဖြစ်ပါတယ်ဒီသတင်းကိုအောင်သူကပေးပို့ထားပါတယ်ရှင်ရန်ကုန်တိုင်းစစ်ဌာနချုပ်မှာတာဝန်ထမ်းဆောင်နေတဲ့ဒုတိယပုံမှုကြီးလင်းထွန်းကတပွိုက်သတင်းမီဒီယာကဖော်ပြခဲ့တဲ့ကြည်တော်စုတစ္ဆာဆောင်မနဲ့ပတ်သက်ပြီးစစ်တပ်ရဲ့ဥပဒေပုံမှန်66ဂါဂျင်းနဲ့တရားစွဲဆိုအမှုဖွင့်ခဲ့တာကိုကန့်ကွက်တဲ့အနေနဲ့မြန်မာသတင်းသမားများကာကွယ်ရေးကော်မတီကပန်မြန်မာကမိဖက်အဖွဲ့အစည်းတွေနဲ့ပူးပေါင်းပြီးရန်ကုန်တိုင်းစစ်ဌာနချုပ်အနီးမှာပုံမှန်66ဂါဂျင်းဖျက်သိမ်းရေးလက်မှတ်စုဆောင်ရေးထိုးလှုပ်ရှားမှုကိုပြုလုပ်သွားမှာဖြစ်ပါတယ်။အဲ့ဒီလှုပ်ရှားမှုကိုဂျွန်လ23ရက်နေ့မွန်လွဲတနာရီကနေ3နာရီအထိပြုလုပ်သွားမှာဖြစ်တဲ့အပြင်တခြားလူစီကားတဲ့နေရာတွေမှာကောက်ယူသွားမှာလည်းဖြစ်ပါတယ်။ဒီလက်မှတ်စုဆောင်မှုကိုတနင်္ဂနွေလုံးလွှမ်းခြုံအောင်ပြုလုပ်ဖို့ရည်ရထားပြီးနိုင်ငံတော်သမ္မတအပါအဝင်သမ္မတကာကွယ်ရေးဦးစီးချုပ်နဲ့တက်ဆိုင်ရာတာဝန်ရှိတဲ့ဌာနအသီးသီးကိုပေးပို့သွားမှာလည်းဖြစ်ပါတယ်။ကျွန်တော်တို့ပြည်သူအလုံးက66ဂါကြီးကဖြစ်တင်ပါဘူးမီဒီယာတွေကလည်းမဖြစ်တင်ပါဘူးလို့ကျွန်တော်တို့ပြောနေတဲ့အချိန်မှာပဲလွတ်တော်ကိုယ်စားလှယ်ကိုယ်တိုင်ကဥပဒေပြင်ရေးမှန်းတိုင်မှာရှိတဲ့လွတ်တော်ကိုယ်စားလှယ်ကိုယ်တိုင်ကဒီပုံမဟုတ်ဆွဲခိုင်းတော့ပြည်သူတွေတရားစွဲတဲ့ဖြစ်စဉ်တွေတော့ဖြစ်လာပြီအဲ့တော့လွတ်တော်ရဲ့သဘောထားကဘယ်လိုရှိလဲဆိုတော့ကျွန်တော်မဝေဖန်လို့အမေတို့ကဆန္ဒမရှိဘူးဆိုတော့ဆန္ဒမရှိတော့တဲ့အနေအထားမျိုးရှိနေတယ်ဆိုတော့ကျွန်တော်တို့သုံးသပ်လို့ရတယ်စစ်တွေဥပဒေပုံမှန်66ဂါကြီးဟာသတင်းမီဒီယာလွတ်လပ်ခွင့်ကိုထိခိုက်နေတယ်လို့အင်တာနက်သုံးတဲ့ပြည်သူတွေအတွက်လည်းအန္တရာယ်ရှိတဲ့ပုံမှန်တစ်ခုဖြစ်ပါတယ်။အစိုးရဝေဖန်တဲ့စစ်တပ်ကိုဝေဖန်သူမကြောက်အဲ့ဒါဆိုသူတို့အဲ့ဒီဟာနဲ့ဒါအတိအကျဆွဲဒါမှမဟုတ်ဒီဟာကိုပြည်သူဟိုအနေနဲ့ကြတော့ဒါတန်းတူခံစားဖို့မရဘူးပေါ့ဗျာ။ကျွန်တော်အဲ့ဒါကိုမကြိုက်ဘူး။66ဂါကြီးကရှိတဲ့နဲ့တို့တော့အဲ့ကတော့ရဲကြီးပိုင်အနေနဲ့ဆွဲပြီးတော့ဟလာဒီအချုပ်ထဲကိုတန်းထည့်တဲ့ကိစ္စတော့ကျွန်တော်တို့ကသဘောမကျောက်ဘူးဗျာ။ဖြစ်တဲ့hate speech တွေနဲ့ပတ်သက်ပြီးတော့အဓိကပေါ့နော်အဲ့ဒါကြီးတွေ့ထုတ်တာလေးလို့သူတို့ပြောတယ်ဒါဆိုလို့ရှိရင်လည်းလူခွင့်ရေးကိုမချိုးဖောက်တဲ့လူခွင့်ရေးကိုမထိပါတဲ့ပုံစံမျိုးနဲ့ပဲသူတို့လုပ်တင်တယ်အခုဒီဥပဒေကအခုဆိုလို့ရှိရင်မီဒီယာမှာတယောစာဆိုတဲ့စာပုံစံမျိုးစာတွေသူတို့တရားစွဲရည်လုပ်လာတယ်ဒါဟိုနိုင်ငံသားတွေရဲ့ခွင့်ရေးကိုချိုးဖောက်တာဖြစ်တယ်လို့သတင်းမီဒီယာသမားတွေကလည်းချိန်ချောက်ရရောက်တယ်အဲ့တော့ဒီပုံမှန်66ဂါကြီးကိုကျွန်တော်ကတော့ကျွန်တော်လူရဆိုတော့ဖြုတ်ပစ်လိုက်စေချင်တယ်အဓိကကျွန်တော်တို့မှာသတင်းမီဒီယာဥပဒေရှိတယ်ဆိုတော့ဒရင်းမီဒီယာဥပဒေဆိုတာအလကားရေးဆွဲထားတဲ့ဥပဒေဖြစ်တယ်။ဒရင်းမီဒီယာနဲ့ပတ်သက်ရင်ဒီဥပဒေကအရေးယူနိုင်တယ်ဒီဥပဒေကတရားစွဲလို့ရတယ်။ဒီဥပဒေကညှိနှိုင်းဆောင်ရရတယ်။ဒါဒရင်းမီဒီယာအတွက်ရေးဆွဲထားတဲ့ဥပဒေဖြစ်တယ်။ဒါကိုကျွန်တော်တို့ဒရင်းမီဒီယာဥပဒေကမေ့ထားပြီးတော့ဒီ66ဂါကြီးနဲ့ပြန်လာဆွဲရတယ်ဆိုတော့ဒါမီဒီယာလွတ်လပ်ခွင့်ကိုချင်းချောက်တယ်လို့တည်းပဲပြောတယ်။စစ်တပ်ရေးဥပဒေပုံမှန်66ဂါကြီးနဲ့ပတ်သက်တဲ့လက်မှတ်ရေးထိုးလှုပ်ရှားမှုကိုစေရက်ကြာပြုလုပ်သွားမှာဖြစ်ပါတယ်။အဲ့ဒီလှုပ်ရှားမှုမတိုင်ခင်လက်ပတ်ဖြူလှုပ်ရှားမှုနဲ့ဒီပုံမှန်အကြောင်းအသိပညာပေးတဲ့လူလူလှုပ်ရှားမှုတွေလည်းပြုလုပ်ခဲ့ပါတယ်ဒီဥပဒေကိုအရင်ဆိုးကလက်ထက်ကပြဋ္ဌာန်းခဲ့တာဖြစ်ပြီးဦးသိန်းစိန်ဆိုးကလက်ထက်မှာ66ဂါကြီးနဲ့တရားစွဲခဲ့တာခုနှစ်မှုသာရှိခဲ့ပြီးအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အဆိုးကလက်ထက်မှာတော့68မှုအထိရှိလာခဲ့ပါတယ်အဲ့ဒီအထက်မှာသတင်းသမားတွေကိုတရားစွဲခဲ့တာ14ဦးအထိရှိခဲ့ပါတယ်ကျွန်တော်အောင်သူပါခင်ဗျာ